အားလုံးမင်္ဂလာပါကျမတို့လာမယ့်ဇွန်19မှာ88နှစ်ပြည့်မြောက်မယ်ကျမတို့ရဲ့လူလူကောင်းဆောင်အမေဒွန်ဆန်းစုကြည်ရဲ့မွေးနေ့ချိန်မှအနေနဲ့ကျမတို့ဘန်တပိတ်ပြုလုပ်ကြမယ် singing strike ပြုလုပ်ကြမယ်ပေါ့ဆိုမဲ့တခြင်းလေးက singing strike မှာအားလုံးဆိုကြမယ်တခြင်းလေးကခွန်အားဖြင့်မိနေကိုမျိုးဝင်းနဲ့ဘိုကမောင်တူရဲ့ခွန်အားဖြင့်မိနေတခြင်းကိုကျမတို့ဆိုကြမှာဖြစ်တယ်ဒီတည်ဆိုတဲ့အခါမှာဟိုကျမတို့က professional မဟုတ်ဘူးကျမကလည်းဒါဝဒနာရတည်ဆိုတာဖြစ်တယ်ကျမခင်မွန်းကလည်းဂီတာတီးပေးမယ်ပေါ့ကိုဆိုးတို့ကလည်းဂီတာတီးပေးမယ်သူကလည်း professional မဟုတ်ဘူးဒါပေမဲ့ကျမတို့ဒီတပိတ်မှာပါဝင်ခြင်းနဲ့အတွက်ကြိုးစားပြီးဆိုကြမှာတီးကြမှာဖြစ်တဲ့အတွက်လိုအပ်ချက်တွေရှိရင်ခွင့်လွှတ်နားလည်ပြီးတော့မှနားဆင်ပြီးပါကျမတို့တခြင်းကိုနားထောင်ပြီးလို့ရှိရင်လည်းကျမတို့ဒီကြည့်ရှုနေကြတဲ့တော်လိုင်းမိတ်ဆွေမျိုးကောင်မတွေရာလဲဒီ singing strike မှာပါဝင်ပြီးပါဘန်တပိတ်ပါပါဝင်ပြီးပါလို့ကျွန်တော်ဆုချင်ပါတယ်နားဆင်ပေးပါချငThank you.
ပေးတဲ့ကိုစက်သွင်းရပါမယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ချစ်